အခင်အလိုတော်ရှိပါလင်ကျွန်ုပ်ကိုတန်ရှင်းစေနိုင်ပါသည်လို့ပြဝင်လေယေရှုဖျားရှင်အားတောင်းပန်လျှောက်ထားတာကိုရှင်လူကာဧဝံဂေလိကျမ်းအခန်းကြီး9အခန်းငယ်17မှာကြားသိကြရပါတယ်။ထိုသူသည်အနာကြီးရောဂါဆွဲကပ်နေသူတူဖြစ်တယ်။ပဝင်းကျင်မှာရှိနေတဲ့သူတွေကိုဂရုမပြုနိုင်တော့ပဲမိမိရဲ့လိုအပ်ချက်နဲ့မိမိရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်မဲ့သူကိုပဲတည်တော်တယ်။ရှက်ရမှန်းကြောက်ရမှန်းလည်းမတည်တော်ဘူး။မျောလင့်ချက်တစ်ခုကိုသူ့ရဲ့စိတ်ထဲ၌ခံစားရတဲ့အတိုင်းယေရှုဖျားရှင်ရဲ့ရှေးမောက်တော်၌ပြဝစ်လျက်တောင်းပန်နေသခင်အလိုရှိရင်ကျွန်ုပ်ကိုပျောက်ကင်းစေနိုင်ပါれဆိုတာသူ့ရဲ့မျှော်လင့်ချက်ပဲဖြစ်ပါတယ်သူ့ရဲ့အပြုမူကနှိမ့်ချသောအပြုမူကိုတော်ရှင်အားသူ့ရဲ့လက်ခံယုံကြည်အားကိုမူဝန်ခံချက်ကသခင်သူ့လိုချင်တာကကုသခြင်းမဟုတ်ဘူးတန်ရှင်းစင်ကြဲခြင်းအနာကြီးယောဂါသည်ရဲ့တောင်းပန်မှုအပြုမူဝန်ခံချက်တို့ကကိုယ်တော်ရှင်အားတောင်းဆိုနေတယ်။ကိုတော်ရှင်ကလည်းသူ့အပေါ်မှာကရုဏာတက်တော်မူပါတယ်။ယေရှုခရစ်တော်ရဲ့အချိန်အခါကကြောက်စရာအကောင်းဆုံးသောယောဂလူတိုင်းကကြောက်ကြတယ်၊ယွံကြတယ်၊လူနာမှလည်းပုံပြက်ပန်းပြက်ဖြစ်နေတယ်။အနာကြီးယောဂသည်တို့ဟာအသက်ရှင်နေသေးတော်လဲ။သေသူအဖြစ်သတ်မှတ်ခံထားရတဲ့သူတွေဖြစ်ပါတယ်။စွန့်ပစ်ထားခြင်းခံရတယ်၊ပြစ်ပယ်ထားခြင်းခံရတယ်။ကြောက်စရာကောင်းတဲ့ယောဂါကိုခံစားရရင်အထီးကျန်ဆန်တဲ့ဘဝကိုအကျဉ်းနာမဲ့စွာရှင်သန်နေရတဲ့သူဖြစ်ပါတယ်။ဒါကိုယေရှုဖျားရှင်ကလက်တော်ကိုဆန့်၍သူ့ကိုတို့ထီကငါအလိုရှိတန်ရှင်းစင်ကြဲခြင်းတို့ရောက်စေလို့မိန့်တော်မူခဲ့တာဖြစ်တယ်။သူဒီလေယောဂါပျောက်ကင်းကစင်ကြဲခြင်းတို့ရောက်ရှိခဲ့ပါတယ်။ကိုတော်ရှင်ရဲ့လက်တော်နဲ့တို့ထီမှုကြောင့်ခန္ဓာရဲ့အနာယောဂပျောက်ကင်းကစင်ကြယ်သွားရုံမကအတွင်းစိတ်၌ခံစားရသောခံစားချက်ဝေဒနာများပါပျောက်ကင်းသွားပါတယ်။ဒီလိုအလုံးကိုဖျားသခင်ကောင်းချီးပေးပါစေ။